တရင်ပြည်သမားအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျီဇက်တရင်ချက်မှာဒီကနေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တရင်တက်ဆက်မှုလေးမစားတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တက်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြေတားရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမဆုံးလေးနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့စကောင်းစီရဲ့ဖိုးချင်းမှုစစ်စခန်းကိုတိုက်ခိုက်သိမ်းပိုက်မှုမှာစစ်သား48ဦးအရှင်ဖမ်းဆီးရရှိပြီးစစ်သား20ကျော်တေဆုံးကလက်နက်50ကျော်တင်းဆက်ရရှိခဲ့ပြီးဒုတိုက်ရဲမှုဗိုလ်မှူးရဲအောင်နဲ့ဒူဝိုင်းစီဗိုလ်မှူးမင်းမင်းထွန်းပါဝင်စစ်သား23ဦးလက်နက်ချညှန့်ခတ်နေဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။ကရင်ပြည်နယ်ကော်ကရိတ်မြို့နယ်ထိုင်းမြမာနယ်စပ်မှာရှိတဲ့စကောင်းစီရဲ့အင်အားကြီးထိုင်စခန်းဖြစ်တဲ့ဖိုးချင်းမှုစစ်စခန်းကို KNL ဦးဆောင်တဲ့မာမိတ်တပ်များကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတော့အကြမ်းဖက်စစ်သား48ဦးကိုအရှင်ဖမ်းဆီးရရှိပြီးစစ်သား20ကျော်တင်ဆောင်ကလက်နက်50ကျော်တင်ဆက်ရရှိခဲ့တယ်လို့ပြည်သူ့ကားဝေးတမတော်တောင်ပိုင်းတိုင်းစစ်တေတာအထူးစစ်စင်ရေးတပ်ဖွဲ့ SOF ရဲ့တာဝန်ခံကိုအောင်ဆန်ရှားကရန်ကုန်ခေတ်တဲ့မီဒီယာကိုပြောခဲ့ပါတယ်။မေလ19ရက်နေ့မှာကရင်ပြည်နယ်ကော့ကရိတ်မြို့နယ်အတွင်းမှာရှိတဲ့ဒိုင်းမြမနယ်စပ်စကောင်းစီရဲ့အင်အားကြီးထိုင်စခန်းဖြစ်တဲ့ဖိုးချင်းမှုတပ်စခန်းကို KNL PDF နဲ့ဒရုန်းပူးပေါင်းတပ်များကစစ်တပ်ရဲ့ရဲကားနဲ့စကုပ်ပို့လမ်းကြောင်းများကိုပိတ်ဆို့ဖြတ်တောက်ကာမြေပြင်ချင်းမုံရင်းနဲ့ဒရုန်းစစ်စင်ရေးများဖြင့်အပြီးတိုင်သိမ်းပိုက်ခဲ့ကြကြောင်းအကြမ်းဖက်စစ်သား48ဦးရှင်ဖမ်းဆီးရရှိပြီးစစ်သား20ကျော်တေဆုံးကလက်နက်50ကျော်တင်းဆက်ရရှိခဲ့ကြောင်းသိရပါတယ်။မေလ18ရက်နေ့ဘူချီမိုးစစ်စခန်းမှာစစ်တပ်အင်အား60ကျော်စခန်းဆုံးကထွက်ပြေးခဲ့ပြီးမေလ19ရက်နေ့မနက်9:20မိနစ်ချိန်မှာ KNL SOF တော်လှန်ရေးပူးပေါင်းတပ်များနဲ့ထွက်ပြေးစစ်ကောင်စီတပ်ကြတိုက်ပွဲဆက်တင်ဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဲနောက်မေလ19ရက်နေ့မွန်းလွဲ 12:30 မိနစ်ချိန်မှာစစ်သားလောင်းနဲ့ MA4 ဘူးတွဲတစ်လက်အပါအဝင်ဇက်သွေးစစ်ကြီးတစ်လုံးကိုတင်းဆက်ရမိခဲ့ကြောင်းမေလ20ရက်နေ့မနက်6:15မိနစ်ချိန်မှာထွက်ပြေးနေတဲ့စစ်တပ်ကိုဒရုန်းနဲ့ပုံကျဲပြီးမြေပြင်ကနေပိတ်ဆို့တိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်သား12ဦးကိုလက်နက်နဲ့တူရှင်ဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။အလားတူမေလ20ရက်နေ့မနက်9:15မိနစ်ချိန်မှာဒုတိယတပ်ရဲမှုဗိုလ်မှူးရအောင်နဲ့ဒူဝိုင်းစီဗိုလ်မှူးမင်းမင်းထွန်းပါဝင်အကြမ်းဖက်စစ်ကောင်စီတပ်သား23ဦးလက်နက်ချညှန့်ခံလာခဲ့ကြောင်းအဲဒီနောက်မေလ21ရက်နေ့မှာတော်လင်ဤတပ်များကထပ်မံနေမြေရှင်းလင်းရာစစ်သားလောင်းတစ်လောင်းနဲ့စစ်သားရှင်9ဦးကိုလက်နက်နဲ့တူထပ်မံဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။မေလ22ရက်နေ့မှာတက်ချက်ကြီးအစင်းရှိသူ2ဦးပါဝင်အကြမ်းဖက်စစ်ကောင်စီတပ်သား6ဦးကိုထမ်းမှန်ဖမ်းဆီးမိခဲ့ကြောင်းတိုက်ပွဲဖြစ်စဉ်တစ်ခုလုံးမှာဗိုလ်မှူး2ဦးပါဝင်စစ်သား58ဦးကိုလက်ရဖမ်းမိခဲ့ပြီးလက်နက်50ကျော်ကိုတင်းဆဲနိုင်ခဲ့ကြောင်းအကြမ်းဖက်စစ်တပ်က20ကျော်တင်းဆုံးပြီးကြံရှိတဲ့26ဦးဟာထိုင်းနိုင်ငံတွင်းသို့ထွက်ပြေးသွားခဲ့ကြောင်းသိရပါတယ်တိုက်ပွဲကာလအတွင်းအကြမ်းဖက်စစ်ကောင်စီတပ်က MI35 စစ်ရဲဟင်းနဲ့နှစ်ကြိမ်လာရောက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးအကြမ်းဖက်စစ်သားများကလည်း၎င်းတို့ဆုတ်ခွာထွက်ပြေးတဲ့လမ်းမှာဒေသနှင့်ပြည်သူကိုဝန်ဆောင်မျိုးသမီးတအူးနဲ့မျိုးသားတအူးတို့ကိုပစ်တက်ခဲ့တယ်လို့သိရပါတယ်။တော်လိုင်းတပ်များကထိုင်းမြန်မာနယ်စပ်မှာရှိတဲ့ရေတရှောက်စခန်းပါဝင်မဲဒီယောထစခန်းနဲ့ကွေးလုံးတိုင်းစခန်းတို့ကိုသိမ်းပိုက်ရရှိထားပြီးတော့ယခုထပ်မံသိမ်းပိုက်ရရှိခဲ့တဲ့ဖူးချင်းမှုစစ်စခန်းဟာစကားက73လက်အောက်ခံခါလိုက်ရ99ခွန်ခမရ96တင်းနဲ့တုံကိုကိုအမြောက်တက်မှစစ်သားများစကန်းထိုင်ကြကြောင်းအဆိုပါနောက်ဆုံးလက်ကျန်ဖူးချင်းမှုစကန်းကို KNL နဲ့တော်လိုင်းပူပေါင်းတပ်များကအပြေးဝနေမြေစိုးမိုးထိန်းချုပ်ထားနိုင်ပြီဖြစ်တယ်လို့သိရှိရပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တရင်ကတော့လိုင်းတရားနောက်ပိုင်းမှာအင်းငင်းချမ်းသာဗုဒ္ဓရုပ်ပွားတော်ကိုအကျမ်းပတ်ဆက်တကဘူရိုစားနဲ့ဖြိုချမှုအားမဘာသားနဲ့မျိုးသားရေးဆုံးရောက်များကနှုတ်ဆက်နေကြတဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်။ရန်ကုန်တိုင်းလိုင်းတရားမျိုးနဲ့အနောက်ပိုင်းမှာညံတော်24ပေရှိတဲ့ထိုင်းတော်မူအင်းငင်းချမ်းသာဗုဒ္ဓရုပ်ပွားတော်ကိုကျူးကျော်လို့ဆိုပြီးတော့အကြမ်းဖက်စစ်ကောင်စီတပ်ကဘူရိုစားနဲ့ဖြိုချမှုပေါ်မဘာသားနဲ့မျိုးသားရေးဆုံးရောက်များကနှုတ်ဆက်နေကြတယ်လို့သိရှိရပါတယ်။မေလ24ရက်နေ့မှာစစ်တပ်နဲ့ရဲကလှိုင်းတရားမျိုးနဲ့အနောက်ပိုင်းအပြင်ပဒံအုပ်စုဂျွန်းကြီးကျေးဝါမှာရှိတဲ့နေအိမ်300ကျော်နဲ့ညံတော်24ပေရှိတဲ့ထိုင်းတော်မူအင်းငင်းချမ်းသာဗုဒ္ဓရုပ်ပွားတော်ကိုဘူရိုစားနဲ့ထိုးချဖျက်ဆီးခဲ့ကြခြင်းလည်းဖြစ်ပါတယ်။အခုလိုဖျားဖြိုချတဲ့ကိစ္စကဆရာတော်နဲ့တန်ဃာတော်တွေကဘာမှမပြောတော့ကျွန်တော်တို့မှမှတ်ချက်ပေးစရာမရှိပါဘူး။ဖျားကလည်းဖျားဖြစ်သေးတာမဟုတ်ဘူး။ဗီလန့်မြင့်နဲ့အင်္ဂလိပ်အစင်ပဲရှိသေးတာလေ။တဲနေတာတောင်မပြီးသေးဘူးလို့တာဂီတာမျိုးနဲ့မှမဘာသားနဲ့မျိုးသားရေးဆုံးရောက်ဖွဲ့ဝင်တဦးကဆိုပါတယ်။အလားတူမဘာသားအဆုံးရောက်ပေါက်ကိုတော်ကတော့လိုင်းသားရကဗုဒ္ဓရုပ်ပွားတော်ကိုကျူးကျော်များကခူတုံးလုပ်ပြီးကျူးများကိုမပြတ်စေရန်ဖျားတဲ့ခြင်းဖြစ်ကြောင်းဒါပြင်ဂျမက်စက်တကလှုပ်ဆောင်ခြင်းမဟုတ်ဘဲကုမ္ပဏီတစ်ခုကလှုပ်ဆောင်ခြင်းသာဖြစ်ကြောင်းမီဒီယာများကစက်တကလှုပ်ဆောင်နေခြင်းလို့စွပ်စွဲနေခြင်းဟာမီဒီယာသမားများရဲ့မိခင်နဲ့ညီမများဗိုက်ကြီးရင်လဲစက်တရဲ့လက်ချက်လို့ဆိုကြလိမ့်မယ်လို့ရုံးမှရိုင်းဆိုင်စွာတုံ့ပြန်ပြောဆိုခဲ့ပါတယ်အခုရင်းနေတဲ့ခေတ်တတို့မင်းစီမတို့တို့ရဲ့နှမတွေတို့ရဲ့အမတွေတို့ရဲ့အမျိုးတွေဗိုက်ကြီးလို့ရှိရင်လဲစစ်တပ်ကလုတာလို့ပြောမှာလားဒါမေကွန်းထုတ်တာဂျူးတွေကိုဖြတ်တော့မဲ့ချိန်ကြရင်ဖျားကိုတစားကန်လုတာလဲရှိတယ်ဖျားကြီးကောက်တည်လိုက်ရင်ဂျူးတွေဖျက်မခံရတော့ဘူးဆိုတဲ့အနေထားတွေလဲရှိတယ်လို့အစုံရောက်မဘာသာဖုန်ကြီးပေါ့ကိုတော်ကမဘာသာတွေရဲ့မီဒီယာမှတဆင့်ထုတ်ပေါ်ပြောဆိုခဲ့ပါတယ်မေလ24ရက်နေ့မှာစစ်တပ်ရဲ့ဖျက်ဆီးမှုကြောင့်လိုင်းတရားမျိုးနယ်အနောက်ပိုင်းအပြင်ပဒံရက်ွက်ကျွန်းကြီးကျေးဝါမှာအင်ဂျီ300ကျော်ဖျက်ဆီးသွားပြီးတော့လူဦးရေ1500ကျော်အိုးမဲ့အိမ်မဲ့ဖြစ်သွားခဲ့ရတယ်လို့သိရပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့စကိုင်းမြို့မှာစကောင်းစီအရာရှိအတိုင်းဝိုင်းမှာမျိုးသမီးတအူးကိုရက်ွက်အုပ်ချုပ်ရေးမှုနယ်ဗျူစော်တီနှစ်ဦးကမရင်းကျင့်ကျူးလွန်မှုတို့အား
နေပြီးတော့မှရဲများကလာရောက်ဖမ်းဆီးရတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။စကိုင်းမြို့မှာဂျမက်စစ်တပ်ရဲ့ဝန်ထမ်းရရှိအတိုင်းဝိုင်းမှာအမျိုးသမီးတဦးကိုမရိမှုကျူးလွန်ခဲ့တဲ့ရက်ွက်အုပ်ချုပ်ရဲမှုနဲ့ပြူစောတီနှစ်ဦးကိုစကိုင်းမြို့မှာရှိတဲ့ရဲတွေကဖမ်းဆီးခြင်းမရှိတာကြောင့်နေပြီးတော့ကရဲများကလာရောက်ဖမ်းဆီးရတယ်လို့စကိုင်းမြို့နယ်သတင်းမှန်ပြန်ကြားရေးဘွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါတယ်။မေလ22ရက်နေ့စကိုင်းတောင်ပေါ်မှာစကောင်းစီရဲ့ဝန်ထမ်းရရှိအတိုင်းဝိုင်းမှာအမျိုးသမီးတဦးဟာ၎င်းရဲ့ချစ်သူနဲ့ချင်းတွေ့နေစဉ်တွင်စကိုင်းမြို့ပါရမီရက်ွက်အုပ်ချုပ်ရဲမှုပြူစောတီကောင်းဆောင်ကျော်စိုးနဲ့ဇော်ဤတို့ကတနတ်ထောက်ကဖမ်းဆီးခေါ်ဆောင်သွားပြီးမရိမ်းပြူးကျင့်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အိုင်းနောက်ထိုကဲ့သို့ပြစ်မှုကျူးလွန်ခံရတဲ့မင်းကလေးကစကိုင်းမြို့ရဲစခန်းကိုတိုင်ကြားခဲ့ပေမဲ့ရေးရုံမှုမရှိကြောင်းဒါကြောင့်မေလ25ရက်နေ့မှာနေပြီးတော့မှရဲများကအထူးကိစ္စတရက်အနေနဲ့မရိမှုကျူးလွန်ခဲ့တဲ့စကိုင်းပါရမီရက်ွက်အုပ်ချုပ်ရေးမှုကျော်စိုးနဲ့ဇော်ဤတို့ကိုလာရောက်ဖမ်းဆီးသွားခဲ့ရခြင်းဖြစ်တယ်လို့သိရပါတယ်။နေပြီးတော့ကရဲခွေးတွေကလာဖမ်းသွားတာပါ။ကျော်စိုးကဒေါတာပန်ရက်ွက်ကပါရမီအုပ်ချုပ်ရေးမှုနှုတ်ထွက်သွားတော့သူကအုပ်ကြီးဖြစ်လာတာ။ပါရမီလာရင်တနက်ကင်ကိုရန်တော်နှစ်ယောက်နဲ့လာတာ။စကိုင်းတောင်ပေါ်မှာပြူစောတီတင်တန်ပေးတာနဲ့စကန်းချတာတွေရှိတယ်လို့စကိုင်းမြို့နယ်သတင်းမှန်ပြန်ကြားရေးဘွဲ့မှတာဝန်ရှိသူတဦးကပြောဆိုပါတယ်။နောက်ထပ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့ထောင်ချခံရတဲ့ရပါခအတိုင်းမူဟောင်းအပါဝင်စစ်ဘိုးချုပ်၅ဦးရဲ့ပိုင်းဆိုင်မှုများချိတ်ပိတ်တင်းဆဲခံရတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။ထောင်ချခံထားရတဲ့ရှမ်းပြည်တောင်ကြီးမြို့အခြေဆိုင်အရှေ့ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူဟောင်းဗိုလ်ချုပ်လာမိုးအပါဝင်စစ်ဘိုးချုပ်၅ဦးရဲ့ပိုင်းဆိုင်မှုတွေကိုစကောင်းစီကချိတ်ပိတ်တင်းဆဲလိုက်တယ်လို့စစ်ရေးသတင်းရင်းမြစ်ကယမန်နေ့မေလ25ရက်နေ့မှာပြောပါတယ်။တရုတ်နိုင်ငံကုမင်းမြို့မှာမေလ14ရက်နေ့25ရက်နေ့ကပြုလုပ်ခဲ့တဲ့ငါးချိန်မြောက်ဟိုင်ကန်စွန်းနှပွဲပြီးမှဂျာပြန်ခေါင်းစဉ်နဲ့ဖမ်းဆီးထားတဲ့အကြမ်းမဲ့စကောင်းစီရဲ့စစ်ဘိုလ်ချုပ်၅ဦးကိုနှစ်ရှည်ထောင်တံများချမှတ်ခါရခုကဲ့သို့ပိုင်ဆိုင်မှုများကိုစကောင်းစီကချိတ်ပိတ်တင်းဆက်ခဲ့ခြင်းဖြစ်ပါတယ်။ပိုင်ဆိုင်မှုတွေချိတ်ပိတ်တင်းဆက်ဖို့အမိန့်ချထားပါတယ်။ဘာတွေတင်းလဲဆိုတာတော့တိတိကျကျမသိရသေးပါဘူးလို့စစ်ရေးသတင်းရင်းမြစ်ကဆိုပါတယ်။အကြမ်းမဲ့စကောင်းစီကတောင်ကြီးမြို့အခြေဆိုင်အရှေ့ပိုင်းတိုင်းစစ်ဌာနချုပ်ရပါခတိုင်းမှုဗိုလ်ချုပ်လာမိုးအပါဝင်ကာကွယ်ရေးဒုတိယဝန်ကြီးဗိုလ်ချုပ်အောင်လင်းထွန်းမြောက်ပိုင်းတိုင်းစစ်ဌာနချုပ်မဘာခတိုင်းမှုဗိုလ်ချုပ်စိုးလိုင်လောက်ကိုင်းဒါကားဆောင်မှုဗိုလ်ချုပ်ဇော်မင်းတို့ကိုထောင်ဒဏ်7နှစ်စီချမှတ်ထားပြီးတော့ဗိုလ်ချုပ်လာမြင့်စိုးကိုထောင်ဒဏ်5နှစ်သာချမှတ်ထားခြင်းလည်းဖြစ်ပါတယ်။ဗိုလ်ချုပ်လာမို့ရဲ့ပိုင်ဆိုင်မှုတွေစည်းရင်းပြုစုဖို့ညွှန်ကြားလို့နေပြီးတော့ပို့ထားပါတယ်လို့တောင်ကြီးမြို့ခြေဆိုင်ရှမ်းပြည်နယ်စိုးရအဖွဲ့ရုံသတင်းရင်းမြစ်ကဆိုပါတယ်။တောင်ကြီးမြို့ခြေဆိုင်ရပါခတိုင်းမှုဗိုလ်ချုပ်လာမို့ကိုဂျာပြန့်ခေါင်းစဉ်တက်ပြီးရာတို့မှဖြုတ်ချခဲ့ပြီးတော့ပြီးခဲ့တဲ့ဇန်နဝါရီလမှရန်ရင်အားပို့ထားရကနေဖမ်းဆီးပြီးတော့ထောင်ဒဏ်7နှစ်ချမှတ်ခဲ့ခြင်းလည်းဖြစ်ပါတယ်။စတက်ကတော့ပတ်စဉ်39ဆင်ဗိုလ်ချုပ်လာမိုးဟာပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလ17ရက်နေ့ကထုတ်ပြန်တဲ့ EU ရဲ့ထပ်တိုးပိတ်ဆို့မှုစည်းရင်းမှာပါဝင်သူဖြစ်ပြီးတော့ကင်းနီပြည်စစ်စင်ရေးများတွင်ရပ်သားများတပ်ဖြတ်မှုဖြစ်စဉ်များတွာတာဝန်ရှိသူဖြစ်နေဆဆွဲခံရထားသူဖြစ်ပါတယ်။လက်ရှိရပါခတိုင်းမှုဖြစ်စစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့လူရင်းဖြစ်သူနိုင်ငံတော်ကာကွယ်ရေးတပ်ကတော့နေပြီးတော့ကျောင်းဦးကြီးဗိုလ်ချုပ်ဇော်မင်းလက်ကိုခန့်အပ်ထားပါတယ်။လက်ရှိထောင်ချခံထားရတဲ့ကာကွယ်ရေးဒုဝန်ကြီးဗိုလ်ချုပ်အောင်လင်းထွန်းကိုတော့ပြီးခဲ့တဲ့မတ်လဒုတိယပတ်ကဂျာပြန့်ခေါင်းစဉ်နဲ့ပဲနေပြီးတော့မှဖမ်းဆီးခဲ့ခြင်းဖြစ်ပါတယ်။အဆိုပါစစ်ဘိုလ်ချုပ်များတင်းဆဲခံရတဲ့ပိုင်ဆိုင်မှုအသေးစိတ်ကိုတော့မသိရှိရသေးပါဘူး။ဒါပြင်ပြီးခဲ့တဲ့လပိုင်းကနေပြီးတော့မှနေထိုင်တဲ့အငိမ့်စားစစ်ဘိုလ်ချုပ်လက်ဆဲဝင်ကြီးဟောင်းမြင်းလိုက်ဖမ်းဆီးခံခဲ့ရပြီးတဲ့နောက်မှာစစ်ဘိုလ်ချုပ်များနဲ့နမကျော်စီးပွားရေးလုပ်ငန်းရှင်တချို့ကိုပါခေါ်ယူစစ်ဆေးခံနေရတဲ့သတင်းများဆက်တိုက်ထွက်ပေါ်လာခဲ့ပါသေးတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့သတင်းကတော့ဒေါနာတောင်ပေါ်မှာတော်လိုင်းကြီးတပ်များကိုစကောင်းစီကနှစ်ဖက်ညက်တိုက်ရန်ကြံစီနေပြီးတော့ဒေါနာတောင်ပေါ်မှာနေစဉ်တိုက်ပွဲဖြစ်နေတယ်လို့ကော်ပိုရာစစ်ကြောင်းကပြောဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။အောင်စရာစစ်ကြောင်းအားဒါစီတိုက်ခိုက်နေတဲ့ဒေါနာတောင်ပေါ်မှာရှိတဲ့တော်လိုင်းကြီးတပ်ဖွဲ့များကိုအကြမ်းမဲ့စကောင်းစီကနှစ်ဖက်ညက်တိုက်ရန်ပြင်ဆင်နေတယ်လို့တောင်ပိုင်းတိုင်းအမှတ်37ဗျူဟာလက်အောက်ခံစစ်ကြောင်းမှုတချို့ကပြောပါတယ်။အာရှလမ်းမကြီးအားပြေဝထိန်ချုပ်ရန်နဲ့မြားရီမျိုးအားထိန်ချုပ်ရန်စစ်ကြောင်းထိုးလာတဲ့အောင်စရာစစ်ကြောင်းအားဒါစီတိုက်ခိုက်နေတဲ့တောင်ပိုင်းတိုင်းအမှတ်32ဗျူဟာကဦးဆောင်ပြီးကင်မျိုးသားလုံမြောက်ရေးတပ်မတော် KNL နဲ့ကော်ပိုရာပူပေါင်းစစ်ကြောင်းမှတပ်ဖွဲ့ဝင်များစကောင်းစီကမြားရီမျိုးတို့ရောက်ရှိနေတဲ့စကောင်းစီတပ်သားများနဲ့နှစ်ဖက်ညက်တိုက်ရန်ကြံစီနေခြင်းဖြစ်တယ်လို့၎င်းတို့ကပြောပါတယ်။ထိုကြောင့်ထိုကိုကောတောင်ပတ်လမ်းကြောင်းမှတဆင်စကောင်းစီနဲ့ပူပေါင်းနေတဲ့ကင်းလက်နက်ကင်ဖွဲ့တချို့ရဲ့အကူအညီနဲ့မြားရီမျိုးတို့စစ်သားများပိုးဆောင်နေတယ်လို့ကြားသိထားရကြောင်းတောင်ပိုင်းတိုင်းအမှတ်38ဗျူဟာလက်အောက်ခံဂျာပြုစစ်ကြောင်းမှဒုစစ်ကြောင်းမှပုံမှုကြော်ဟင်းက PP Spin ကိုပြောပါတယ်။ပြောရင်လည်းမကောင်းဘူး။တချို့ဘွဲတွေကထိုကောကိုလမ်းကနေအကူအညီပေးပို့နေတာ။မြားရီကိုပို့နေတယ်။မြားရီကိုစစ်ကူပို့တာပါ။တောင်းတော့ရေဒီကွန်ကိုညှက်တိုက်မဲ့သဘောပေါ်လို့ပုံမှုကြော်ဟင်းကပြောပါတယ်။မြရီမျိုးကိုစကုပ်ပေါ်ရန်ဒုချုပ်ဒုဘုချုပ်မူကြီးစိုးဝင်းကိုတိုင်ကုတ်ခဲ့တဲ့ဆိုတဲ့နိုင်ငံတော်စိန့်အောင်စရာဆက်စင်ရေးလို့အမိပေးထားပြီးအင်အားရာထောင်ကြီးအုံပြုခဲ့တဲ့စစ်ကြောင်းဟာအီဘီလာ9နှစ်မှစပြီးတော့ဖန်အန်နဲ့မော်လမြိုင်မှချီတက်လာခဲ့ပါတယ်။လေးရက်နဲ့မြရီကိုအရောက်ချီတက်မယ်လို့ကြိုးကြော်ခဲ့ပေမဲ့လည်းရပ်ပေါင်း90ကျတဲ့အတိုင်ဒေါနာတောင်ပေါ်မှာရှိတဲ့ဒေါနော့ရေဒီကွန်ကျော်ဖယက်ကုန်းမှာ80မတုံးနိုင်ပဲပိတ်မိနေခြင်းလည်းဖြစ်ပါတယ်။တို့ကြောင့်စကောင်းစီကဒေါနာတောင်ပေါ်မှာရောက်ရှိနေတဲ့အောင်စရာစစ်ကြောင်းနဲ့မြားရီမျိုးတို့ရောက်ရှိနေတဲ့စစ်ကြောင်းတို့ကတော်လိုင်းရေးတပ်ဖွဲ့များအောင်နှစ်ပတ်ညက်တိုက်ရန်ပြင်ဆင်လာခြင်းလည်းဖြစ်ပါတယ်။နှစ်ပတ်ညက်တိုက်မယ်လို့တော့ကြားပါတယ်။တေချာတော့သတင်းမသိရသေးဘူး။သူတို့ကအဲ့လိုလှုပ်လာနိုင်တာပေါ့။ငိုကလေးကအဲ့ဒါကသူတို့စီစဉ်ထဲမှာဆွဲထားပြီးသားလေ။တပတ်တည်းတိုးမရရင်နှစ်ပတ်ညက်တိုးမယ်ဆိုတဲ့ပုံစံနဲ့သွားတာပေါ့လို့အောင်စရာစစ်ကြောင်းအားဒါစီတက်ခိုင်းနေတဲ့ Special Operation Group အစိုးကြီးစစ်ကြောင်းမှုစောအောင်က PP Swing ကိုပြောပါတယ်။
တော်တော်ပြီးပဲစပိန်ရဲ့ချာကီယန်စရေသတင်းရေးမြစ်ကလည်းတော်လိုင်းပူပေါင်းတပ်များအားနှစ်ဖက်ညှက်တိုက်မယ်ဆိုတဲ့သတင်းဟာမဖြစ်နိုင်လို့ပြောပါတယ်။လက်ရှိမြရီမျိုးမှာရှိနေတဲ့စကောက်စီတပ်သားအနည်းငယ်သာရှိနေတယ်လို့လည်း၎င်းကဆိုပါတယ်။မြရီမျိုးမှာမျိုးစောင်းတက်ခါလရ295ဟာလက်ကျန်စကောက်စီတပ်သားအနည်းငယ်သာရှိနေပြီးတော့အခြားလမ်းကြောင်းမှာပို့ဆောင်ပြီးလက်ရှိမြရီမျိုးမှာစကောက်စီတပ်သား400ခန့်ရောက်ရှိနေတယ်ဆိုတဲ့သတင်းများလည်းထွက်ပေါ်နေပါတယ်။တို့ပေမဲ့ဆိုပါသတင်းများနဲ့ပတ်သက်ပြီး People Spain ကအတိမပြောနိုင်သေးပါဘူး။စကောက်စီရဲ့နှစ်ဖက်ညှက်တိုက်ရန်ပြင်ဆင်နေတယ်ဆိုတဲ့သတင်းနဲ့ပတ်သက်ပြီးဂေါ်ဘရာစစ်ကြောင်းမှာတာဝန်ရှိသူအားဆက်သွယ်မေးမြန်းရမှာဘာမှတော့မကြားမိပါဘူးလို့ပြန်လည်ဖြေဆိုခဲ့ပါတယ်။မြားရီမျိုးတို့စကောက်စီတပ်သားတို့ရောက်ရှိနေတဲ့ဆိုခြင်းနဲ့ပတ်သက်ပြီးထပ်မံမေးမြန်းရမှာပိုးတဲ့သူရှိလို့နေမှာပေါ်လို့ပြန်လည်ဖြေကြားခဲ့ပါတယ်။လက်ရှိဒေါနာတမမအောင်စရာစစ်ကြောင်းနဲ့နေစဉ်တိုက်ပွဲဖြစ်ပွားနေတယ်လို့၎င်းကဆက်လက်ပြောဆိုပါတယ်။အခြားသတင်းတရမှာမေလ23ရက်ကလည်းဒေါနာတောင်ပေါ်မွေးမြူရေးဆုံနေမှာရှိတဲ့စကောက်စီစစ်ကြောင်းအားအမှတ်38ဘျူဝါလက်အောက်ခံငကပြူစစ်ကြောင်း၊ဂျားပြူစစ်ကြောင်း၊မာတီရိုတာဒရုန်းတပ်ဖွဲ့၊ဖစ်ဆွင်းဒရုန်းတပ်ဖွဲ့နဲ့ရော်ဘင်ဟုဒ်ရော့ကက်ဖွဲ့တို့ပူးပေါင်းပြီးရော့ကက်6လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရာစကောက်စီတပ်သားများပါဝင်၎င်းတို့ရဲ့လက်နက်ကြီးများထိမှန်ပျက်စီးခဲ့တယ်လို့ဂျားပြူစစ်ကြောင်းကမေလ24ရက်နေ့မှာထုတ်ပြန်ထားပါတယ်။ဒါပြင်ဒေါနာတောင်ပေါ်နဲ့ကော့ကရိတ်မြို့မှာရှိတဲ့စကောက်စီရဲ့အောင်စရာစစ်ကြောင်းအားတိုက်ခိုက်ရန်ကရင်မျိုးသားစီယုံ KNU က KNL နဲ့မြေကန်တရဲများကိုထုံနှုတ်သုံးပြီးအင်အားဖြစ်မယ်လို့ဘုံမူကျော်ဟင်းက People Spain ကိုပြောထားပါတယ်။အောင်စရာစစ်ကြောင်းအားဖြတ်တောက်ပိတ်ဆို့တိုက်ခိုက်မှုတိုက်ပွဲကြလာတဲ့နေ့မြောက်တော်လိုင်းတပ်ဖွဲ့များဘက်က KNL KNDO တို့နဲ့တူပူးရဲတိုက်ပွဲဝင်နေတဲ့ပြည်သူ့ကာကွယ်ရေးတပ် PDF ရဲဘော့များအနေငယ်နားရစေရန်နဲ့နေမြေချောင်းချမှုရှိတဲ့ KNU ရဲ့နေမြေကန်တရဲများအောင်အင်အားတို့အုံပြုသွားမှာဖြစ်တယ်လို့ဘုံမူကျော်ဟင်းကပြောပါတယ်။လူကြီးတွေက PDF ကလေးတွေကိုတနာနေတာပေါ့။တိုက်ပွဲကြလာတော့သူတို့လည်းအနားရအောင်နေမြေကန်တက်တဲ့နဲ့အင်အားတိုးမယ်လို့ဘုံမူကျော်ဟင်းကပြောပါတယ်။ဒါကြောင့်လက်ရှိမှာအောင်စရာစစ်ကြောင်းအားနေရာတိုင်းမှာပိတ်ဆို့တားဆီးထားတယ်လို့၎င်းကဆက်လက်ပြောပါတယ်။ People Spain ရဲ့ကရင်စရေးသတင်းရင်းမြစ်တစ်ခုကတော့အင်အားတိုးဖို့ KNU လူကြီးတွေကစီစဉ်နေတာ။တကယ်အင်အားနဲ့တိုက်မယ်ဆိုရင်အောင်စရာကမလွယ်ဘူးလို့ပြောပါတယ်။အလားတူ KNU ရဲ့သတင်းရင်းမြစ်တအုပ်ကလည်းအင်အားဖြည့်တယ်ဆိုတာထက် rotate အလဲကျလောက်တာပေါ့။ချိန်တာတော့မဟုတ်ဘူး။အမြဲတည်တတ်တော့ရှိတာပေါ့။ဂေါ်ဘရာစစ်ကြောင်းတို့စစ်ကြောင်းနှစ်ကြောင်းသုံးကြောင်းရှိတာ။တခြားတက်ကထက်ဝင်မှာအစာကလေးကနေခူးတက်ထိချနေကြတာအောင်စရာစစ်စင်ကြီးကအစာကလေးကကျွန်တော်တို့ဘက်ကအตาရတာပေါ့သူတို့တိုးလို့ကိုမရဘူးလို့အောင်စရာစစ်ကြောင်းကဖြတ်တောက်ပိတ်ဆို့တိုက်ခတ်မှုအခြေအနေကိုပြောပါတယ်ဒါပြင်မကြမီမိုးရင်းကာလာကိုရောက်တော့မှဖြစ်တာကြောင့်တော်လိုင်းအင်အားစုများကအตาစင်းနဲ့တိုက်ခတ်ရတော့မှဖြစ်တယ်လို့ဘုံမူကျော်ဟင်းကဆိုပါတယ်မိုးရင်းကာလာတွင်စကောက်စီရဲ့ထောက်ပံ့မဲ့ရိတ်ခလမ်းကြောင်းပြတ်တောက်ခြင်းလေချောင်းတုံးတိုက်ခိုက်ရန်ရုံနေခြင်းမိုးရင်းကာလာတွင်နေမြေကန်တရဲများကရာသီဥတုနဲ့နေမြေကျွမ်းကျင်မှုတွေရှိတာကြောင့်တော်လိုင်းတပ်ဖွဲ့များကအသာစီးရမယ်လို့ဘုံမူကျော်ဟင်းကသုံးသပ်ပါတယ်။အောင်စရာစစ်ကြောင်းအားတောင်မိုက်တိုက်အမှတ်32ဘီဝါကဥဆောင်ပြီး KNL, Cobra, Jetin နဲ့ Vino စစ်ကြောင်းတို့ကအဓိကထားတိုက်ခိုက်နေပြီးအမှတ်38ဘီဝါမှာဂျာပြုနဲ့ SOG ပြင်အခြားစစ်ကြောင်းများကလည်းပူးပေါင်းတိုက်ခိုက်နေကြပါတယ်။နိုင်ငံတကာကပါစောင့်ကြည့်နေကြတဲ့တော်လိုင်းရေးတပ်များကအောင်စရာစစ်ကြောင်းကိုတိုက်ခိုက်နေတဲ့တိုက်ပွဲများမှာမေလာကုန်မိုင်းတီအောင်စရာစစ်ကြောင်းဟာမြားရီမျိုးတို့မရောက်သေးပဲမိုးဦးကျလာပါကစည်ရဲမှာတော်လိုင်းတပ်များကအသာစီးရသွားမယ်လို့နိုင်ငံတကာကစည်ရဲလေလာသူများကသုံးသပ်ထားပါတယ်။ဘင်္ဂလားပင်လယ်အော်မှာဖြစ်ပေါ်နေတဲ့မုန်တိုင်းရဲ့အချိန်ကြောင့်အနောက်တောင်မုန်တုံးတွေဟာမြန်မာနိုင်ငံတောင်ပိုင်းသို့ဝင်ရောက်နေပြီဖြစ်ပြီးမုန်များရွာသွန်းနေပြီလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလို့ဆုံးတီနားဆင်ခဲ့ကြတဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းပြပါသတင်းတော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြွှင်လန်းချမ်းမြေကြပါစေခင်ဗျာ။